လေနော် तू ကအရန်ပင်မနာပေါ့အရန်ပင်မပြီးတော့ဟန်ဆောင်နေရတာပေါ့ကောင်းတလူလိုဘာလိုနဲ့ရှောက်လုံနေရတာပေါ့ဒါမဲ့တကယ်ကျေးဇူးတော်တိလာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်အရန်ပေါ်ပါတယ်အရန်လန်းဆန်းတယ်အရန်ကြည်နတ်တယ်လောကမှာအသက်ရှင်ရတာဘယ်သူမှချုံနှောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကကျေးဇူးတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ် guilty conscious ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းခြောက်လှန့်နေတယ်ဒါပေမဲ့ကျေးဇူးတော်တကယ်နားလည်သွားတဲ့လူကဘာဘယ်အရာကမှထိန်းချုပ်ထားလို့မရတော့ तू က free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတယ် hallelujah ကိုယ့်ချင်းကိုမြင်မလားကျေးဇူးတရားကိုတကယ်သဘောပေါက်တဲ့သူနဲ့ပေါက်တယ်လို့လည်းမပေါက်တဲ့သူကအရန်ကော်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးကျေးဇူးတင်တယ်ဒါရဲ့ပြတ်ခင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တို့အပြစ်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကဆေးကြောပြီဆိုတော့အပြစ်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလားမလိုတော့ဘူးလားနေ့စဉ်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေပြစ်မှားနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲဝင်ချတောင်းပန်စရာလိုသလားမလိုဘူးလားဒီကြားရ၍တင်တို့အားပြတ်သောတရားစကားဟုမူကားဘုရားသခင်သည်အလင်းဖြစ်တော်မူ၏ဘုရားသခင်၌မှောင်မိုက်အလင်းမရှိငါတို့သည်ဘုရားသခင်နှင့်မိတ္တဟာယဖွဲ့ပြီးဟုဆိုလျက်ပင်မှောင်မိုက်၌ကျင်လည်လျင်တစ္ဆာတရားကိုမကျင့်မှုသာကိုသုံးသောသူဖြစ်ကြ၏ဘုရားသခင်သည်အလင်း၌ရှိတော်မူတဲ့ကဲ့သို့ငါတို့သည်အလင်း၌ကျင်လည်လျင်အချင်းချင်းမိတ္တဟာယဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်၏သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏ကိုအပြစ်မရှိဟုငါတို့သည်ဆိုလျင်ကိုလှည့်ပြားကြ၏ငါတို့၌တစ္ဆာတရားမရှိကိုအပြစ်တို့ကိုဖော်ပြတောင်းပန်လျင်ငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသမျှနှင့်ကင်းစင်စေခြင်းငှာဘုရားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ဒုစရိုက်ကိုမပြုပြီဟုငါတို့သည်ဆိုလျင်ဘုရားသခင်ကိုမှုသာအပြစ်တင်ကြ၏နှုတ်ပတ်တော်လည်းငါတို့၌မရှိမဆောင်အခန်းကြီးနှင့်အငယ်1မှ6ချစ်သားတို့သင်တို့သည်ဒုစရိုက်ကိုမပြုစေခြင်းငှာဤအများကိုသင်တို့အားငါရေး၍ပေးလိုက်၏တစုံတယောက်သောသူသည်ဒုစရိုက်ကိုပြုမိလျင်ဖြောင့်မတ်တော်မူသောအရှင်ယေရှုခရစ်သည်ဟူသောငါတို့အမှုဆောင်သခင်သည်ခမည်းတော်ထံ၌ရှိတော်မူ၏ထိုသခင်သည်ငါတို့၏အပြစ်မကလောကီသားအပေါင်းတို့၏အပြစ်ဖြေစေအကြောင်းဖြစ်တော်မူ၏ထိုသခင်ကိုကိုယ်တိုင်တိကျွမ်းသည်ကိုအဘယ်သို့သိရသနည်းဟုမူကားပညာတော်တို့ကိုစောင့်ရှောက်လျင်သိရသည်ထိုသခင်ကိုငါသိဟုပညာတော်တို့ကိုမစောင့်ဘဲလျက်ဆိုသောသူသည်မှုသာကိုသုံးသောသူဖြစ်၍ထိုသူ၌တစ္ဆာမရှိထိုသခင်၏စကားတော်ကိုနားထောင်သောသူမည်သည်ကားဘုရားသခင်ကိုချစ်ခြင်းမေတ္တာနှင့်အမှန်ပြည့်စုံ၏ငါတို့သည်ထိုသခင်၌ရှိကြောင်းကိုထိုတို့အားဖြင့်သိရကြ၏ထိုသခင်၌ငါတည်၏ဟုဆိုသောသူသည်ထိုသခင်ကျင့်တော်မူသည့်ဤသူကျင့်ရမည်ယေရှု၏ယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့သည်ဤအရာ၌တီးခံเสียအကြောင်းရှိ၏တပန်တုံကောင်းကင်အတန်ကယခုမှစ၍သခင်ဖျား၌သေသောသူတို့သည်မင်္ဂလာရှိကြ၏ဟုရေးထားလောဟုပြောဆိုသည်ကိုငါကြား၏သောမိမကိုညှင်းဆဲ၏မိမသည်ထိုမွေနှင့်လွတ်၍တကာလနှစ်ကာလကာလတဝက်ပတ်လုံးကျွေးမေးခြင်းကိုခံရာအယက်ဒီဟုသောတောအယက်သို့ပြန်နိုင်မည်အကြောင်းရွှေလင်းသားကြီး၏အတောင်နှစ်ဖက်ကိုရလေ၏ထိုအခါမိမကိုရေအဟုန်ဖြင့်မျောသွားစေခြင်းကနဂါးသည်မိမိကတွင်တက်ကမြည်ရည်စီးတဲ့ကဲ့သို့ရေကိုမိမနောက်၌ထုတ်ပစ်လေ၏မြေကြီးသည်မိမကိုမဆ၍မိမိကတွင်ကိုဖွင့်ပြီးလျင်နဂါး၏ကတွင်တက်ကထုတ်ပစ်သောမြည်ရည်ကိုမျိုးလေ၏နဂါးသည်မိမကိုအညှိုးထား၏ဘုရားသခင်၏ပညာတော်တို့ကိုကြည့်၍ယေရှု၏တတ်တေခံတော်မူချက်ကိုဆွဲလန်းသောသူသည်ဟုသောထိုမိမ၌ကျွင်းသောအမျိုးအနွယ်ကိုစစ်တိုက်ခြင်းကသွား၏ငါဟောပြောသောစီရင်ထုံးဖွဲ့ချက်တို့ကို
တင်တို့သည်တုံတင်၍ကျင့်ခြင်းကသတိပြုမိအကြောင်းနားထောင်ကြလော့ငါတို့ဖျားသခင်သာရဖျားသည်ဟောရတောင်၌ငါတို့နှင့်ပရိညင်ပြုတော်မူ၏ထိုပရိညင်တရားကိုသာရဖျားသည်ငါတို့ဘူဘေးများနှင့်သာပြုတော်မူသည်မဟုတ်ယနေ့ပင်အသက်ရှင်၍ဤအရ၌ရှိသည်များသောငါတို့နှင့်ပြုတော်မူ၏သာရဖျားသည်တောင်ပေါ်မှမိတဲ့ကတင်တို့နှင့်မျက်နှချင်းဆိုင်၍မိမ့်မွဲ့တော်မူ၏ထိုအခါတင်တို့သည်မိကိုကြောက်၍တောင်ပေါ်သို့မတက်ဝင်သောကြောင့်ငါသည်သာရဖျား၏အမိန့်တော်ကိုဆင့်ဆိုစေခြင်းဟာသာရဖျားနှင့်တင်တို့ဆက်ကြမှရပ်နေ၏ Of God Questions Ministries. It is not secret knowledge that in 321 Constantine decreed, on the venerable day of the sun, let the magistrates and people residing in cities rest, and let all workshops be closed. That's from the Codex Justinianus. Constantine seems to have made this change himself, and not through the papacy, since the papacy had not really come into being at that time. The papacy grew gradually out of the office of bishop, and for many years this was centered in Rome. In any case, it should be noted that in doing this, Constantine is not changing the Sabbath. He is merely making Sunday the official day of rest for the Roman Empire. His motivation was probably not born out of hatred for the Jews. It's hard to say for sure why Constantine or any historical figure did what they did, but out of adoption of the practice that Christians had already been doing for nearly 2.5 centuries. It is well documented that the early church had adopted Sunday as their day of worship. The book of Acts, in chapter 20, verse 7, speaks of this. On the first day of the week, when we met to break bread, Paul began to speak to the people. And 1 Corinthians 16, verse 2. On the first day of the week, each of you should set aside some income and save it to the extent that God has blessed you, so that a collection will not have to be made when I come. These passages indicate that Christians were probably meeting regularly on Sunday, the first day of the week. They did this most likely because Christ rose on the first day of the week. It wasn't until hundreds of years later that the death of Christ became a focal point of Christian worship services. That is not to say that they thought it unimportant, but they were primarily concerned with his victory over death, most realized in his resurrection. It is important to remember that corporate worship with other believers is necessary and part of obedience. But the day that your church body chooses to worship is not really that significant. The New Testament addresses this in a couple of different passages. See Colossians 2, verses 14 through 17. He has destroyed what was against us, a certificate of indebtedness expressed in decrees opposed us. He has taken it away by nailing it to the cross. Disarming rulers and authorities, he has made a public disgrace of them, triumphing over them by the cross. Therefore do not let anyone judge you with respect to food or drink, or in matter of a feast, new moon, or Sabbath days. These are only the shadow of the things to come, but the reality is Christ. Also see Romans 14, verses 5 and 6. One person regards one day holier than other days, and another regards them all alike. Each must be fully convinced in his own mind. The one who observes the day does it for the Lord. The one who eats, eats for the Lord, because he gives thanks to God. And the one who abstains from eating, abstains for the Lord, and gives thanks to God. This has been a presentation of God Questions Ministries, www.godquestions.org.